땐 너무 아니가. 이어서 들어봐. 이런 동영 너무 알카 어떻게 해요? 여기 하면 인터뷰 또 혹시 이거 미래 내 말이 아니야. 다 미래 아니야. 디나. ตีเย็นจั่วอ่ะดาญูดาญูอ่าโหคุณน่ะงาค้าหลุดาเนเนเมียไปเมียเมียเออเราเนี่ยเราหลุดไปหมดกูก็ดาเมียไม่ใหญ่เลยลูกเมียไม่ใหญ่เลยลูกเนี่ยตะเกียงเลยเปลี่ยนเลยตะเกียงเนี่ยเนเนไล่ซิอ่ะไล่ซิไล่ซิสะโก้ก้าวหมดเนี่ยอ่ะกูปี้ปี้เนี่ยเปลี่ยนเลยสะโก้ก้าวหมดเนี่ยอ่ะเอ้ยสะโก้ก้าวหมดเนี่ยอะไรกูเนี่ยปี้ปี้เนี่ยเปลี่ยนเลยอ่ะ สกอกาวหมดเนี่ยอ่ะกูปี้ปี้เนี่ยเปลี่ยนเลยอ่ะอย่าเสร็จกว่าอย่าเสร็จกว่าอะก้าวอะก้าวนำเมียกูเรียกูเรียรู้ยี้ท่าอ่ะสกอกาวหมดเนี่ยอะไรกูเนี่ยปี้ปี้เนี่ยเปลี่ยนเลยอ่ะสกอกาวหมดเนี่ยอะไรกูเนี่ยปี้ปี้เนี่ยเปลี่ยนเลยอ่ะอย่าเสร็จกว่าอย่าเสร็จกว่าอะก้าวอะก้าวนำเมียกูเรียกูเรียรู้ยี้ท่าอ่ะสกอกาวหมดเนี่ยอะไรกูเนี่ยปี้ปี้เนี่ยเปลี่ยนเลยอ่ะ BFF เนี่ยဝင်လို့မရအောင်လားလို့မေးတယ်။ဟုတ်တယ်။ BFF เนี่ยဝင်စရာမလိုဘူး။အားလုံးက BFF BFF။အားလုံးက BFF BFF။ဘာလို့ဆိုလို့ရဖေးဆုပ်ကတကယ်ငင်းနေရောကျွန်တော်အများတကယ်ငင်းနေရအောင်လို့ကျွန်တော်တို့ရဲ့တကယ် ဒါပေမဲ့တော့တစ်ချိန်ကြာလို့ရှိရင်အဲ့လိုဟိုအကုန်လုံးမှာအဲ့လိုရက်ဖုန်လေးပါလာတဲ့ခါကြာလို့ရှိရင်ရောဒီတဲ့ဂရုရဲ့ဟိုအဲ့ကြာရင်အဲ့ခါကြာလဲညိအောင်ညိအောင်အာဒါနားလဲအောင်ကျွန်တော်တို့ကပြောပြရမှာပေါ့တိစားအောင်ပေါ့ဒါကတော့ဒါကျွန်တော်တို့ရဲ့ချက်ချင်းကျွန်တော်တို့နဲ့ပတ်သက်လာတဲ့သူတွေကလည်းဒါကျွန်တော်နဲ့အတူဒီထဲမှာပါလာမှာလေဒါလည်းမလိုတဲ့ထင်ပါတယ်ဒီဟာတွ
လို့ယောက်ျားလေးညောင်းတယ်သူသွားတယ်သူများတမျိုးမထင်လားမေးတာယောက်ျားပြင်းမင်းကလေးသူပို့လို့အဲ့လိုပြောမေးခင်ရတယ်ဒါမဲ့ဟိုတကယ်အပြင်မှာကိုရီးယားဆက်ဆံရေးဘလို့နေရဲ့ဆိုတော့ကိုရီးပဲအတိဆုံးပဲလေသိရမလားခုဆိုလို့ရှိရင်လည်းမင်းတို့ဒီ live အချက်ငယ်နဲ့မင်းတို့ရောက်လာမင်းတို့ပုံစံမှလည်းမြင်တယ်အဲ့လို့ဆိုတော့တကယ်ကိုရခင်မင်းတဲ့တငငချင်းတွေသူတို့ပန်ဝန်ချင်းပြောစကားချောင်းတော့ဘာမှဟိုပြက်လိုက်စရာအကြောင်းမရှိဘူးပြီးတော့တကယ်ခုနပြောလက်တွဲပေါ်ရောက်လာခဲ့နေငကိုတဲ့ကကိုရဒီပုံစံကိုကြည့်ပြီးတော့မှဒါသူတို့သဘောကျမှာလေအဲ့တော့ဒီအရှိကိုအရှိတိုင်းလက်ခံနိုင်တဲ့သူမှပဲဒီဟိုမျိုးဆက်ရဘယ်လိုပြောမလဲရှေ့ဆက်ဖို့အဆင်ပြေမှာပေါ့သိရမလားဟုတ်ဆက်ဆံခြင်းမှာတော့လက်ခံလိုက်တယ်ချို့ဆိုရှိရလေမိန်းကလေးရောယောက်ျားလေးဖုန်ချမှားပြီဆိုလို့ရှိရင်ရတယ်အကုန်သဘောတူတယ်အကုန်လုံးစိတ်သဘောကျရတယ်အကုန်ခွင့်ပြုဝင်မယ်အကုန်သဘောကျကြိုက်တာလို့ပြီးပြီစတွဲလိုက်ပြီဆိုလို့ရှိရင်လာပြီဟိုဟာမလို့အောင်ဒီဟာမလို့ဟိုဟာမဟောရအောင်ဒီဟာမစအောင်ဟိုမသွားအောင်သိရမလားအဲ့ဒါတွေကြလုံးဝအဆင်မပြေဘူးအဲ့တော့ဒီပုံစံဒီအချိန်တွေတိုင်းကိုငကိုတဲ့ဒီဟာကိုတွေ့ပြီးသဘောကျခဲ့တာပြီးတော့မှလူတယောက်အချင်းကိုလာမပြောင်းဟန်းနဲ့လူတယောက်အချင်းဆိုတာပြောင်းရအခက်ဆုံးမှာပါတယ်အဲ့တော့ဒီအကြီးကိုလာမပြောင်းခိုင်းနဲ့ဒီအကြီးကိုလက်ခံနိုင်မှလာဆွမြနိုးဝက်လေးဆွမြနိုးဝက်လေးဆွမြနိုးဝက်လေးရှင်းပြနေလဲရန်တွေ့နေလဲမသေးခွေဘူးအဲ့လိုစိ
တ်တက်တွေရှိမှငါကဥမာသိကြာပေးမြင်နေတော့မထင်အောင်အဲ့တော့အမလေးအကိုကတော့လေတော်တော်များများကိုကြိုက်တယ်အကုန်လုံးစော်ရလိုက်ကြိုက်တယ်တကယ်ဆိုတာမနောက်သိလားဒါပေမဲ့ဘာဖြစ်လဲဆိုတော့အရင်တော့ကတော့ဟိုကွာသွားကျူတာလေးရည်ရစားတယ်ပဲပြောတာတွေပဲရှိတယ်နောက်ပိုင်းကျတော့မလုပ်ရဲတော့တရားဆွဲခဲ့ဒီမှာဒီပေါ်တကယ်တကယ်တော့အတော်ပဲတော့မကျွေးနဲ့တကယ်တော့ပြောကြည့်မပြောကြည့်နိုင်ငံရေးပါနော်ဒီကအခုလောထမင်းညတားကျွေးတယ်ဆက်ခရစ်ဆော့ဒီပါရညာတွေနဲ့လေဖမ်းထားပြီးတော့ခုကွာအဲ့လိုမျိုးဖြစ်မှာဆိုတော့အဲ့ဒါကြောက်တဲ့ခါကျတော့ကိုကတဘောကြရင်တော့မှဝေးရနေပဲငေးကြည့်နေရတဲ့နေခါမျိုးလေးတွေရှိတာပေါ့နော်အဲ့ကောကတော့ဟာကိုကဖြစ်ချင်တယ်โอเคပါโอเคပါတငယ်ချင်းအဖြေကိုသဘောကျလို့တဲ့ပိတ်သက်တယောက်ကအပိပါတဲ့မိမိစီချင်ပါတဲ့ကိုကျော်လေးကို Facebook ကနေရေးစားတော်လို့ရမလားတဲ့အတားကြိုက်ပါဟောဟောဆယ်ဟုတ်ပါဘူးအာဟောအကောင့်ကအာလူးတယ်မဖြေပေးလိုက်ပါကွာရတယ်မရောသူသိတယ်အေးဆက်သွားရင်ငါမလုံးတာမင်းနဲ့တွေ့မှလို့လာတယ်အကွဲသွားတဲ့တဲ့တရားမင်းရဲ့လမ်းနဲ့ပြောင်းကုန်ပြီဟောင်းနှံခဲ့တဲ့အိမ်မက်များအေးဆက်မဲမောင်ငါညာများအိမ်မက်တွေမွေးပွားလို့ရင်ကုန်တွေထွေသွာအချင်းသားများများလင်းလက်သွာတွေတော်ရဲမလဲပန်းနေမင်းလေးပြတဲ့အာရင်တွေကိုဘွားရဲ့နဲ့တိတ်ပဲဟာမင်းတယောက်တည်းတွက်ဖြစ်လာတယ်ဟိုးဘွားရဲ့ခီးကိုသူရှောက်မေစင်ရဲ့ချမ်းသာများဝေမဲအမေနာလည်းချစ်သူရဲ့သေးကြတဲ့ဖြေဟာကိုနဲ့မင်းနဲ့ခွဲတော်မူကြည့်နေတဲ့ပိတ်သက်ကိုပြောချင်တာပါကိုလိုမတိုက်ထားပါဘူးတချင်းဆိုမှမှလည်းမသိပါဘူးဒီတချင်းဆိုမှမှလည်းမသိဘူးမသိဘူးလုံးဝမသိဘူးခုမှဆိုလိုက်တဲ့ချိန်မှာတော်သေးတော့ကိုဘေးရဆိုပြီလို့မဟုတ်ဘူးဘာလို့ကလာတဲ့ချင်းလေးဆိုမေးပါဟုတ်ရတော့နေပါတော့ကျွန်တော်မြကြီးနာသားပါအဲ့လိုမျိုးတတိတရားလေးနဲ့နှုတ်ဆက်ပြတဲ့အတွက်နှုတ်ဆက်ပြတဲ့လူလည်းကျေးဇူးတင်ပါတယ်ခင်ဗျာဟုတ်ဟုတ်ဟုတ်ညီမလေးတို့အကိုရောဘယ်ဒေတာအဲ့လိုတိုင်းသူလေးလာဒါမှမဟုတ်ဘမာပဲလားအာအဲ့ဒါမပြောနဲ့နော်ဟုတ်တယ်ဟုတ်တယ်ဟာကျွန်တော်တို့ဒီ၃ယောက်ထဲမှာဆိုလို့ရှိရင်ကျွန်တော်ဟိုးထိတ်ဆုံးပါမြကြီးနာတော့ဟိုးအောက်ဆုံးကကော့တောင်းကော့တောင်းကကော့တောင်းကဘာမှမရှိတော့အဲ့တော့မင်းကမပြောတဲ့စကားကိုပြောလိုက်ပါအဲ့တော့ဒီကောင်ကဒီကောင်ကရန်ကုန်ကရန်ကုန်မှာမွေးတဲ့ကောင်ရန်ကုန်မြို့လေကောင်ကမွေးတယ်ရန်ကုန်မွေးတယ်ဆိုတာမွေးတဲ့ကောင်ဘာဖြစ်လဲအဲ့ဒါမင်းတို့နဲ့ကောင်ကပြောတာဘာလဲငါ့ရယ်မွေးသွားသူတို့နဲ့ကမင်းတို့ကလို့တယောက်ကလို့မြကြီးနာမှာမွေးပြီးတယောက်ကကော့တောင်းမှာမွေးပြီးတော့ငါ့အောက်ဆရာကြီးလာတယ်ငါ့ရန်ကုန်မှာမြို့လေကောင်ကမွေးတဲ့ကောင်အာဒါမျိုးဒီကောင်ကအဲ့လိုပြောချင်တာတော့မဟုတ်ဘူး။မွေးပြီးနေပြရတဲ့တတာတူတူပဲရှိတယ်။အရာရာပိုင်ဆိုင်သမျှအားလုံးမင်းတွေစိတ်နဲ့ခန္ဓာကိုယ်လုံးပဲယုံကြည်နာလည်းမူရှင်းသန်နေမယ်ရှင်းရှင်းများ။တရားရင်ရှိဘူးကိုရဲ့ဘေးနာမရှိနေရင်ရင်ဆိုင်ရဲ့တဲ့အနေအားလုံးနေဖြစ်သွားမယ်ချင်းစွာအာကျွန်တော်ရှင်းဆက်ပြီးတော့ကျွန်တော်၃ယောက်ကလည်းကျွန်တော်၃ယောက်ကလည်းအရန်ရိုက်ချင်နေတယ်၃ယောက်၃ယောက်ကတော်တော်ရိုက်ချင်နေတာမစုံနိုင်ဘူးဖြစ်နေတာပေါ့နော်ဟိုမစုံနိုင်နည်းနည်းကြာနေပြီပေါ့အဲ့တော့အခုပြည်သက်ကလည်းပြောလာပြီကန္နာနဲ့သူလည်းရှိပြီဆိုရင်တော့ဆက်မယ်ဘယ်ရမလားရောမြင်ရတော့မှာပေါ့ဗျာဘယ်ရအိမ်ကတည်းကရိုက်ချင်နေတာအားပါနှစ်သက်မှာစိတ်သက်လူသက်နဲ့ပျော်ရွှင်ခြင်းအသည့်တွေခံကောင်းခြင်းအသည့်တွေပိုင်ဆိုင်နိုင်ကြပါစေလို့ကျွန်တော်တို့ဒီ NHK ဗျမ်းမနာပြည်အဖွဲ့များအဖွဲ့တငယ်ချင်းများဆီကောင်းပေးပါတယ်အားလုံးပဲဒီမှာချမ်းသာကြပါစေအားလုံးကိုချစ်ပါလေခင်ဗျာကျေးဇူးတင်ပါတယ်